ရှမ်းပြည်နယ်မြောက်ပိုင်းမှာ1927စစ်ရေးလှုပ်ဆောင်နေတဲ့ညီနောင်မဟာမိတ်၃ဖွဲ့ကစစ်ကောင်စီတပ်ဖွဲ့ဝင်တွေကိုလက်နက်အပ်ပြီးအလင်းဝင်ကြဖို့တတိပေးနိုးဆော်လိုက်ပါတယ်။ညီနောင်မဟာမိတ်၃ဖွဲ့ရဲ့မနေ့ကထုတ်ပြန်ချက်ထဲမှာလက်နက်အပ်ပြီးအလင်းဝင်လာသူတွေကိုဖမ်းဆီးချုပ်နှောင်ပြီးညှဉ်းပန်းနှိပ်စက်တာတွေကိုပြုလုပ်မှာမဟုတ်ဘူးလို့ပြောပါတယ်။ညီနောင်မဟာမိတ်၃ဖွဲ့ကထုတ်ပြန်ထားသလိုပဲအမျိုးသားညီညွတ်ရေးအစိုးရ NUG ယာယီသမ္မတဒူဝါလရှိလာကလည်းစစ်ကောင်စီအောက်ကလက်နက်ကိုင်အဖွဲ့အစည်းတွေအနေနဲ့စစ်ခေါင်းဆောင်ရဲ့ဖျားယောင်းမှုအောက်ကနေအချိန်မီရုန်းထွက်လာကြဖို့အောက်တိုဘာလ30ရက်နေ့မနေ့ကပြုလုပ်ခဲ့တဲ့34ကြိမ်မြောက် NUG အစိုးရအဖွဲ့အစည်းအဝေးအဖွဲ့မိတ်ကုန်းမှာပြောဆိုသွားပါတယ်။မင်းအောင်လှိုင်နဲ့ကိုကျိုးရှာကျန်းဖက်စစ်တပ်ရဲ့ဖျားယောင်းမှုတွေမိုင်းမိရုန်းကန်နေရသောတိုက်ချစ်ပြည်စစ်တပ်ရှိတဲ့ရဲဘော်ရဲဘက်များပြည်သူစစ်များပြူစောထင်းများနေဖြစ်တဲ့အချိန်မလစ်မီချက်ချင်းတက်ဆိုင်ရာတိုင်းဒါလက်နဲ့ကဲဒေါ်လာငယ်ဖွဲ့များနဲ့ PDF များထံလက်နဲ့ချလာရောက်ပူပေါင်းကြလို့တိုက်တွန်းလိုပါတယ်။လန်ခရီးကလိုအပ်မဲ့ခရီးစရိတ်တွေကိုလည်းအသက်နိုင်ဆုံးကူညီထောက်ပံ့ပေးသွားမှာဖြစ်တယ်လို့နာမကျန်းဖြစ်နေသူတွေအတွက်ကျန်းမာရေးစောင့်ရှောက်မှုတွေကိုအသက်နိုင်ဆုံးလှုပ်ဆောင်ပေးသွားမယ်လို့ညီနောင်မဟာမိတ်၃ဖွဲ့ကဆိုပါတယ်။စစ်ကောင်စီလက်အောက်ခံလက်နဲ့ကဲအဖွဲ့အစည်းတွေအနေနဲ့တိုင်းရင်းသားလက်နဲ့ကဲအဖွဲ့တွေစီတွားရောက်ပူပေါင်းကြဖို့ NUG ယာယီသမ္မတကတိုက်တွန်းထားတယ်လို့1929စစ်ဆေးရေးကိုစတင်ခဲ့တဲ့ညီနောင်မဟာမိတ်၃ဖွဲ့ရဲ့အောင်မြင်မှုကိုအတိအမှတ်ပြုပြီးတရားထဲရပ်တည်နေတယ်လို့ပြောပါတယ်။ခုချိန်မှာကျွန်တော်တို့အလုံးသိတဲ့အတိုင်းညီနောင်မဟာမိတ်၃အဖွဲ့နဲ့အတူမဟာမိတ်ပူးပေါင်းတပ်များက1929စစ်ဆေးရေးကြီးကိုမဟာဗျူဟာချကြဆွနွေးနေကြတာဖြစ်ပါလေ။ Operation 1027ကနေရတုကာလအတူရရှိခဲ့တဲ့အောင်မြင်မှုတွေကိုကျွန်တော်အနေနဲ့အလဲနဲ့ထားကုန်ယူပါကြောင်းပြောလိုပါတယ်။တိုက်ပွဲဝင်နေကြတဲ့ညီနောင်မဟာမိတ်၃ဖက်အပါဝင်မဟာမိတ်တပ်ဖွဲ့များအားလုံးနဲ့အတူစစ်တိုင်းပြည်လုံးကရပ်တည်နေတယ်လို့ကျွန်တော်တို့အမျိုးသားညီညွတ်ရေးအစိုးရ NUG ကလည်းတရားဒီရပ်တည်နေပါကြောင်းအလဲထားပြောကြားလိုပါတယ်။ဒါအပြင်တော်လှန်ရေးနဲ့ပတ်သက်ပြီးလူထုတွေရဲ့မျှော်လင့်ချက်နဲ့စိတ်အားတက်ကြွမှုတွေဟာစစ်ရေးစွမ်းဆောင်မှုတွေအပေါ်မှာအများကြီးမူတည်နေတဲ့အတွက်မဟာမိတ်ဆက်ဆံရေးကိုဒီထက်အားကောင်းခိုင်မာစေဖို့အတွက်နဲ့နိုင်ငံတော်ဝန်မှာမဟာဗျူဟာကြကြဟန်ချက်ညီညီနဲ့အားထုတ်သွားရမှာဖြစ်တယ်လို့ NUG ယာယီသမ္မတကပြောပါတယ်။